ညီကိုလင်းသခင်ယေရှုကအမှုတော်ဆောင်ရွက်ဖို့ပြန်ကြွလာပြီလူစားတီခံယူပြီလို့ခမရတို့ကတက်တည်ခံတယ်ကျွန်တော်တို့ဒါအောင်နားမလဲဘူးသခင်ယေရှုဆိုတာဘုရားသခင်ရဲ့လူစားတီခံယူခြင်းဖြစ်တယ်ဆိုတာတော့ကျွန်တော်တို့အားလုံးသိပါတယ်အမှုတော်ဆောင်ရွက်ပြီးစီးတဲ့အခါကားစဉ်တင်ခံရတယ်ပြီးတော့ရှင်ပြန်ထမြောက်တော်မူပြီးတပည့်တော်တို့အားလုံးရှိမှထင်ရှားပြတယ်ပြီးတော့မှဘုံချက်တည်နဲ့ပြည့်စုံတဲ့ဝိညာဉ်ခန္ဓာနဲ့ကောင်းကင်ကိုပြန်ကြွတယ်တိကျပဲတမန်ကျမ်းစာထဲမှာပြောထားတယ်လေအိုးဂါလိလဲလူတို့အဘယ်ကြောင့်ကောင်းကင်သို့ကြည်မြော်နေကြသနည်းသင်တို့နှင့်ခွာ၍ကောင်းကင်သို့ဆောင်ယူခြင်းကိုခံတော်မူသောထိုယေရှုသည်သင်တို့မျက်မှောက်၌ကောင်းကင်သို့ကြွသွားတော်မူသည့်ဤသူတပံကြွလာတော်မူလက်တံအာမင်ဟုတ်ကဲ့ဒါကြောင့်မို့လို့သခင်ပြန်ကြွလာတဲ့အခါရှင်ပြန်ထမြောက်ခဲ့တဲ့ဝိညာဉ်ခန္ဓာကပဲကျွန်တော်တို့ကိုထင်ရှားပြလိုက်မယ်လို့တမန်ကျမ်းချက်ကတေချာဖွင့်ပြထားတယ်ဟုတ်တယ်နောက်ဆုံးသောကာလမှာဘုရားသခင်ကတရားစီရင်ခြင်းအမှုကိုပြုဖို့အတွက်ဘာကြောင့်လူသားအသွင်နဲ့လူစားတိခန္ဓာလဲဟုတ်တယ်ဘာကြောင့်လဲသခင်ယေရှုရဲ့ရှင်ပြန်ထမြောက်တဲ့ဝိညာဉ်ခန္ဓာနဲ့လူစားတိခံခြင်းကဘလို့များကြွားကြချက်ရှိနေလို့လဲဒီကိစ္စကိုနားမရှင်းဖြစ်နေတော့မယ်ကျေးဇူးပြုပြီးကျွန်တော်တို့ကိုဆွေးနွေးပေးပါဟုတ်တယ်ဆွေးနွေးပေးပါကျေးဇူးပြုပြီးထိုယေရှုသည်သင်တို့မျက်မှောက်၌ကောင်းကင်သို့ကြွတော်မူသည်နည်းတူတဖန်ကြွလာတော်မူလက်တန့်ဆိုပြီးတမန်ကျမ်းစာထဲမှာရှင်းလင်းပြောထားတယ်သခင်ယေရှုကရှင်ပြန်ထမြောက်ခဲ့တဲ့ဝိညာဉ်ခန္ဓာနဲ့ကောင်းကင်ဘုံကိုပြန်ကြွသွားတယ်ဒါကြောင့်သခင်ဒုတိယအကြိမ်ပြန်လာရင်လည်းရှင်ပြန်ထမြောက်ခဲ့တဲ့ဝိညာဉ်ခန္ဓာပုံစံနဲ့ပဲဖြစ်တဲ့ဒါပို့ပြီးယုတ်တိရှိရဲ့အဲ့လိုတွေးတာမှားနိုင်ပါမလားနောက်ဆုံးသောကာလရဲ့ဘုရားသခင်ကတရားစီရင်ခြင်းအမှုပြုဖို့အတွက်လူစားတိခံပြီလို့ရှင်တို့ကတည်တည်ခံတယ်ကျမကတော့လုံးဝမဖြစ်နိုင်ဘူးလို့မြင်တယ်ဟုတ်တယ်သူပြောတာတွေအောင်မှန်တယ်သူပြောတာတွေရုပ်တရှိရလားယုံကြည်သူအများစုကသခင်ပြန်ကြွလာတဲ့အခါသူ့ရဲ့ဝိညာဉ်ခန္ဓာရှင်ပြန်ထမြောက်ပြီးနောက်ရက်40အကြာမှာလူတွေကိုထင်ရှားပြခဲ့တဲ့ဝိညာဉ်ခန္ဓာနဲ့ပဲထင်ရှားပြလိုက်အောင်မယ်လို့ယုံကြည်ကြတယ်ဒီကိစ္စမှာတော့ကျွန်တော်တို့ယုံကြည်သူတွေအားလုံးရှင်းကြပါအပေါ်ယံကြည့်ရင်တော့သခင်ယေရှုရဲ့ထမြောက်ခဲ့တဲ့ဝိညာဉ်ခန္ဓာဟာလူသားစီခိုင်ငယ်တုန်းကပုံသဏ္ဍာန်တိုင်းပေါ်ထွက်လာမယ်ပေါ့ဒါမဲ့ဝိညာဉ်ခန္ဓာဆိုတာအကောင်တည်းရှိတဲ့ကမ္ဘာလောကအာကာသနေရာစတာတွေနဲ့ပေါင်းခတ်ထားတာမဟုတ်ပါဘူးလူတွေကိုထိတ်လန့်တော်ဖြစ်အောင်လိုသလိုထင်ရှားပြနိုင်တယ်ပျောက်ကွယ်နိုင်တယ်ဒီအချက်ကိုတမန်ကျမ်းစာထဲမှာမှတ်တမ်းတင်ထားပါတယ်ဟုတ်တယ်မှန်ပါတယ်သခင်ယေရှုကားတိုင်တင်မခံရသေးခင်မှာသူဟာလူသားကြီးရဲ့တမန်လူသဘာဝနဲ့ပဲဟောပြောခဲ့တယ်အမှုတော်ပြုခဲ့တယ်တမန်တရားကိုဖော်ပြတာပဲဖြစ်ဖြစ်လူတွေနဲ့အပြန်အလှန်ဆက်ဆံတာပဲဖြစ်ဖြစ်နမိတ်လက္ခဏာပြတာပဲဖြစ်ဖြစ်လူတွေကသူ့ကိုတမန်လူဖြစ်နေပဲခံစားမိခဲ့ကြတယ်ဒီလူသားအမှန်တကယ်အမှုတော်ပြုနေတာတွေအမှန်တကယ်ညှင်းဆဲခံပြီးပေးဆက်တာကိုပဲလူတွေကမြင်ခဲ့ကြရတာပါနောက်ဆုံးမှာလူတွေအတွက်အပြစ်ပေးဆက်တဲ့အနေနဲ့ကားတိုင်တင်ခံရတာလဲဒီလူသားပါပဲဒီလူနဲ့ဘုရားသခင်ရဲ့ရွေးနှုတ်ခြင်းအမှုတော်ကိုပြီးမြောက်စေခဲ့တာပါဒါကကြည်ကြဲပြန့်ပြန့်လက်ခံထားကြတဲ့အချက်ပါပဲခဏလောက်စဉ်းစားကြည့်ပါသခင်ယေရှုရဲ့ဝိညာဉ်ခန္ဓာကအမှုတော်ကိုပြုခဲ့မယ်ဆိုရင်သူဟာလူတွေနဲ့သာမန်အတိုင်းပြောဆိုဆက်ဆံတာတွေလုပ်နိုင်ပါမလားညှင်းဆဲတာတွေအဖိုးကပြီးဆက်တာတွေကိုတကယ်ပဲခံစားရပါမလားကားတိုင်းမှာရောတန်မှုအဆွဲခံရပါမလားသူ့အနေနဲ့ဒီလိုတွေလုပ်နိုင်ခဲ့မှာမဟုတ်ပါဘူးဝိညာဉ်ခန္ဓာကအမှုတော်ပြုခဲ့မယ်ဆိုရင်ကျွန်တော်တို့လူသားတွေကသူနဲ့အလွယ်တကူဆက်ဆံနိုင်ပါမလားကျွန်တော်တို့ရဲ့အကျင့်ပြတ်စိတ်သဘောထားတွေရောထုတ်ပြကြပါမလားသူနဲ့ပတ်သက်တဲ့ထင်မြင်ယူဆချက်တွေပေါ်လာပါမလားဖျားသခင်ကိုပုံကံပြီးစိတ်ကြိုက်အကဲဖြန့်ဝင်တော့မလားအဲ့ဒီလိုဆိုရင်ဖြစ်နိုင်မှာမဟုတ်ပါဘူးဟုတ်တာပေါ့လူတွေအားလုံးကတာမန်လူသဘာဝအပြည့်နဲ့ပဲရှိပါတယ်အားလုံးကအကောင်တည်းရှိတဲ့ကမ္ဘာလောကအာကာသနေရာစတာတွေရဲ့အကန့်အသတ်ခံတွေပါပဲလူတွေရဲ့တွေးခေါ်ပုံအစဉ်စဉ်ကလည်းတာမန်ပါပဲတကယ်လို့လူတွေကဝိညာဉ်ခန္ဓာရဲ့အမှုတော်နဲ့ထိတွေ့ရမယ်ဆိုရင်ကြောက်လန့်တုန်လှုပ်သွားကြလိမ့်မယ်သူတို့အတွေးတွေကလည်းအထင်းကွတ်မဲ့ပြီးယူးကြောင်ကြောင်ဖြစ်လာလိမ့်မယ်ဒီလိုအခြေအနေမျိုးနဲ့ကြုံသွားကြရင်ဘုရားသခင်အနေနဲ့လူတွေကိုကယ်တင်ခြင်းအမှုတော်ကိုအောင်မြင်စေဖို့တော်တော်ခက်ခဲသွားပါလိမ့်မယ်ဒါကြောင့်တာမန်လူတဘာဝအကန့်အသတ်တွေတဲကနေဆောင်ရွက်ပြီးရလာတဲ့ရက်လက်ကဝိညာဉ်ခန္ဓာအားဖြင့်ဆောင်ရွက်တဲ့ရက်လက်ထက်အများကြီးတောင်တယ်မှန်တာပေါ့ရှင်ဟုတ်တယ်ခေတ်ကာလတစ်လျှောက်လုံးမှာဘုရားသခင်ရွေးကောက်ထားတဲ့လူတွေဟာဘုရားသခင်ရဲ့ဝိညာဉ်ခန္ဓာအမှုတော်ကိုတွေ့ကြုံရတာမရှိခဲ့ဘူးပါဘူးဝိညာဉ်ခန္ဓာကတမန်တရားကိုတိုက်ရိုက်ဖော်ပြဖို့လူတွေကိုတုံ့ပြန်မှုနဲ့အသင်းတော်တွေကိုလမ်းပြဖို့လုံးဝကိုတင့်တော်မှာမဟုတ်ပါဘူးလူတွေရဲ့သခင်ရဲ့ဝိညာဉ်ခန္ဓာကိုမြင်ရမယ်ဆိုရင်တုံလုံးကုန်ရမှာပေါ့ဒီဆွေးနွေးချက်တွေကြောင့်ကျွန်တော်ပို့ပြီးနားလည်လာပါပြီညီကိုမောင်နှမတို့နောက်ဆုံးသောကာလမှာဘုရားသခင်ရဲ့ဒုတိယအကြိမ်မြောက်လာရောက်ခြင်းအဖြစ်ပြုတဲ့တရားစီရင်ခြင်းအမှုဟာလူတွေကိုတန့်စင်ဖို့ကယ်တင်ဖို့စုံလင်စေဖို့အတွက်နှုတ်ကပတ်တော်ကိုဖော်ပြခြင်းပါပဲ
အဓိကရည်ရွယ်ချက်ကလူတွေကိုထုတ်ဖော်ပြီးဖယ်ရှားဖို့လည်းဖြစ်ပါတယ်လူတွေကိုအမျိုးအစားနဲ့တရုတ်ခွဲပြပြီးကောင်းတဲ့လူကိုစုချတာဖြစ်တယ်လို့စိုးရုပ်သူကိုအပြစ်ပေးတာဖြစ်ပါတယ်တကယ်လို့ဘုရားသခင်ကလူတွေစီကိုဝိညာဉ်ခန္ဓာအဖြစ်နဲ့ပေါ်ထွက်လာမယ်ဆိုရင်ကောင်းတဲ့လူဆိုးတဲ့လူအားလုံးကကိုတော်ရှိမှဝစ်စင်းကုန်မှာပေါ့ဒါဆိုရင်ကိုတော်ကကောင်းတဲ့သူနဲ့စိုးရုပ်သူကိုဘယ်လိုခွဲထုတ်တော့မလဲပြီးတော့လေဘုရားသခင်ကဝိညာဉ်ခန္ဓာနဲ့ပေါ်ထွက်လာမယ်ဆိုရင်လူတွေကထိတ်လက်တုန်လှုပ်ကုန်လိမ့်မယ်တကဘာလုံးအနှံ့မှာအားလုံးဖျို့ဖျဲတွေဖြစ်ကုန်လိမ့်မယ်အဲ့ဒီလိုသာဆိုရင်နောက်ဆုံးသောကာလမှာဖျားသခင်ကတရားစီရင်ခြင်းအမှုကိုပုံမှန်တိုင်းဆောင်ရွက်လို့ရပါတော့မလားဟုတ်တယ်ကပ်ဘေးတွေမလာခင်မှာဖျားသခင်ရဲ့အလိုတော်နဲ့ကိုက်ညီတဲ့လူစုကိုပြည့်စုံအောင်ပြုလုပ်မဲ့အစီအစဉ်ကရောပြည့်မြောက်ပါတော့မလားဟုတ်တယ်ဘယ်လိုလုပ်ဖြစ်မြောက်ပါတော့ ဟုတ်ပါတယ် ဒါကြောင့်နောက်ဆုံးသောကာလမှာဖျားသခင်ဟာတာမန်လူသဘောဝါရှိတဲ့လူသားအဖြစ်လူစားတိကိုမဖြစ်မနေခံယူရပါတယ်ဒီလိုမှသာသူဟာလူတွေရဲ့ကဘာမှာအမှုတော်ပြုရင်နေထိုင်နိုင်မှာပါဒီလိုမှသာတမန်တရားကိုဖော်ပြပြီးလူတွေကိုလက်တွေ့ကြကြတရားစီရင်နိုင်တန့်စင်နိုင်မှာပါဒါမှပဲလူတွေကိုစာတန်ရဲ့လွှမ်းမိုးမှုအောက်ကလွတ်ယူပြီးဖျားသခင်ကကယ်တင်နိုင်မှာဖျားသခင်ရဲ့လူတွေဖြစ်လာနိုင်မှာပါ ဟုတ်တာပေါ့ လူစားတိခံတဲ့သခင်ယေရှုဟာလူတွေကိုရွေးနှုတ်ခြင်းအောင်မြင်ဖို့အတွက်တာမန်လူသဘောဝါတွေကပဲဆောင်ရွက်ခဲ့တာပါသခင်ယေရှုဟာဖျားသခင်ရဲ့လူစားတိခံယူခြင်းဖြစ်မှန်တတ်သိပြဖို့လောက်တာသခင်ယေရှုရဲ့ထမြောက်ခဲ့တဲ့ဝိညာဉ်ခန္ဓာကလူတွေကိုထင်ရှားပြခဲ့တာပါဒါကလူတွေရဲ့ယုံကြည်မှုကိုအားကောင်းလာစေဖို့ဆောင်ရွက်ခဲ့တာပါပဲဒါကြောင့်ဘုရားသခင်ရဲ့ဝိညာဉ်ခန္ဓာဟာလူတွေကိုထင်ရှားပြဖို့လာခဲ့တာပါအမှုတော်ပြုဖို့လာခဲ့တာမဟုတ်ပါဘူးအော်ကျွန်တော်နားလည်ပြီ လူတွေကြားမှာအမှုတော်ပြုနိုင်ဖို့လူတွေကိုရွေးနှုတ်ခြင်းကယ်တင်ခြင်းတွေရရှိနိုင်ဖို့အတွက်ဘုရားသခင်ရဲ့လူစားတိခံခြင်းဟာတာမန်လူသဘောဝါရှိရပါတယ်ဟုတ်တယ် ဒါကြောင့်ဘုရားသခင်ဟာနောက်ဆုံးသောကာလရဲ့တရားစီရင်ခြင်းအမှုအဖြစ်လူတွေကိုအလုံးစုံကယ်တင်ခြင်းနဲ့ဆိုရင်အကောင်းဆုံးကြိုးစားရဖို့အတွက်လူစားတိခံယူပြီးတာမန်လူသဘောဝါနဲ့ပဲအမှုတော်ကိုပြုရပါတယ်။အော်သူဟာနောက်ဆုံးသောကာလရဲ့တရားစီရင်ခြင်းအမှုကိုပြုဖို့အတွက်သခင်ယေရှုရဲ့ဝိညာဉ်ကိုအဖြစ်လူတွေစီမှာပေါ်ထွက်လာမှာမဟုတ်ပါဘူး။ဒါကကျွန်တော်တို့ယုံကြည်သူတွေအားလုံးရှင်းရှင်းလင်းလင်းသိထားရမယ့်အရာတစ်ခုပါပဲ။ မှုတော်ဆောင်ရင်ဘုရားသခင်လူစားတိခံခြင်းကသာလူတွေကိုတန့်စင်နိုင်တယ်ကဲတင်နိုင်တယ် ဟုတ်တယ်ဘုရားသခင်ကလူတွေကိုတကယ်ချစ်တာပဲ ဒီဆွေးနွေးချက်ကြောင့်ကျွန်တော်ပို့ပြီးရှင်းရှင်းလင်းလင်းနားလည်သွားပါပြီ။သခင်ယေရှုရဲ့ဝိညာဉ်ခန္ဓာလူတွေကိုထင်ရှားပြဖို့ပဲဖြစ်တယ်။အမှုတော်ပြုဖို့မဟုတ်ဘူးပေါ့။ ဟုတ်ပါတယ် သခင်ယေရှုကားတိုင်းမှာအသေးခံရပြီးတာနဲ့ထားမြောက်လာတဲ့ဝိညာဉ်ခန္ဓာကလူတွေကိုရ40တိုင်းထင်ရှားပြခဲ့တယ်။ဒါကသခင်ယေရှုဟာဘုရားသခင်ရဲ့လူစားတိခံခြင်းဖြစ်တယ်ဆိုတာကိုလူတွေမြင်အောင်လုပ်ခဲ့တာပါပဲ။ ဟုတ်တယ် ဘုရားသခင်ရဲ့ဝိညာဉ်တော်အားဖြင့်ဖြစ်တဲ့လူစားတိကသာထားမြောက်နိုင်တယ်။ဝိညာဉ်ခန္ဓာဖြစ်လာနိုင်တယ်။ဒါကိုသိလိုက်ရတော့အမှုတော်ပြုဖို့ဘုရားသခင်လူစားတိခံခြင်းဆိုတာတကယ်ကိုမရှိမဖြစ်လိုခဲ့တာပဲပေါ့။ဘုရားသခင်အနေနဲ့လူစားတိခံခြင်းအပြင်သာကားစင်မှာအသေးခံပြီးလူတွေကိုရွေးနှုတ်ခြင်းမှုကိုဆောင်ရွက်နိုင်ခဲ့တာပဲ ဟုတ်တယ်အမှန် ဘု ပါ ရားသ ပဲ ခင်လူစားတိခံခြင်းအပြင်သာတမန်တရားကိုဖော်ပြနိုင်တယ်လူတွေကိုလည်းလက်တွေ့ကြပြီးစစ်မှန်တဲ့နည်းလမ်းနဲ့တရားစီရင်နိုင်တန့်စင်နိုင်တယ်ဒါအပြင်လူတွေကိုမကောင်းမှုကနေအလုံးစုံကယ်တင်ပေးနိုင်တယ် အာမင် သင်ရုပ်တွေကြီးခဲ့တွေကဒီလိုမျိုးတစ်ခါမှမဆွေးနွေးပြဘူး လူသားတိခံယူခြင်းရဲ့အတိတ်ပဲပို့ပြီးတော့နားလည်သွားဖို့အတွက်ဆိုရင်အနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဖတ်ကြည့်ကြရအောင် ဟုတ်ကဲ့ပါ ဝမ်းသာစရာပဲ ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ် အနန္တတကုရှင်ဘုရားသခင်ပြောစီမှာသူစီလူသားတိကိုခံယူခဲ့သည်အဘဲကြောင့်ဆိုတော့ဇာတိခန္ဓာသည်လည်းအခွင့်အာဏာကိုပိုင်ဆိုင်နိုင်သည်ဖြစ်ပြီးသူသည်လက်တွေ့ကြသောနီလန်းအားဖြင့်လူသားအကြားတွင်အလုံးများကိုအကောင်းထဲပေါ်နိုင်သွမ်းရှိသည်ယင်းသည်လူအတွက်မြင်နိုင်ထိတွေ့နိုင်သည်ထို့သောအလုပ်သည်အခွင့်အာဏာအလုံးစုံကိုပိုင်ဆိုင်သောဘုရားသခင်၏ဝိညာဉ်တော်အားဖြင့်တိုက်ရိုက်လှုပ်ဆောင်သောမြည်သည့်အလုပ်ထက်မဆိုပုံမလက်တွေ့ကြပြီးရက်လများသည်လည်းပုံမထင်ရှားသည်ယင်းသည်သူခံယူသောဇာတိခန္ဓာသည်လက်တွေ့ကြသောနီလန်းဖြင့်ပြောဆိုနိုင်ပြီးအလွတ်လုံနိုင်သောကြောင့်ဖြစ်သည်သူဇာတိခန္ဓာ၏ပြင်ပသဏ္ဍာန်သည်မြည်သည့်အခွင့်အာဏာကိုမှစုပ်ကိုင်ထားခြင်းမရှိဘဲလူကချင်းကပ်နိုင်သောကြောင့်ဖြစ်သည်သူ၏အနှစ်သာရသည်အခွင့်အာဏာကိုတည်ဆောင်တော်လဲသူ၏အခွင့်အာဏာကိုမြည်သူမျှမမြင်နိုင်ပေသူသည်စကားပြောသောအခါနှင့်အလုတ်လုတ်သောအခါလူသည်သူ၏အခွင့်အာဏာတည်ရှိမှုကိုမရှာတွေ့နိုင်ပေယင်းသည်သူ၏အမှန်တကယ်အလုပ်အတွက်ပိုကောင်းသောအခြေအနေကိုဖြစ်စေသည်အကယ်၍ဘုရားသခင်သည်လူသားတိမခံယူခဲ့ပါကသူသည်လူအတွက်မမြင်တွေ့နိုင်မထိတွေ့နိုင်သောဝိညာဉ်တော်အဖြစ်ဆက်လက်ရှိနေမည်ဖြစ်သည်လူသည်ဇာတိပကတိဖန်ဆင်းခံဖြစ်ပြီးလူနှင့်ဘုရားသခင်သည်မတူညီသောလောကများနှင့်သက်ဆိုင်ကြပြီးတဘာဝအားဖြင့်ဖြားနာသည်ဘုရားသခင်၏ဝိညာဉ်တော်သည်
လူသားဤဇာတိပကယ်တိနှင့်တဟဇာတာဖြစ်မှုမရှိပေထို့ကြောင့်သူတို့အကြားတွင်မြည်သည့်သက်ဆိုင်ရေးကိုမှတိဆောက်၍မရနိုင်ပေထို့ထက်သာမကလူသည်ဝိညာဉ်တစ်ခုဖြစ်လာနိုင်မည်မဟုတ်ပေသို့ဖြစ်ရာဖျားသခင်၏ဝိညာဉ်တော်သည်ဖန်ဆင်းကံတဇဝါများထဲမှတစ်ခုဖြစ်လာပြီးသူ၏မူရင်းအလုပ်ကိုလုပ်ရသည်ဖျားသခင်သည်အမြင့်ဆုံးနေရာကိုတက်ရောက်နိုင်တဲ့ကဲ့သို့သူကိုယ်တိုင်နှိမ့်ချခြင်းဖြင့်လူကြားတွင်အလုပ်လုပ်ပြီးနေထိုင်၍ဖန်ဆင်းကံလူစားလည်းဖြစ်လာနိုင်သည်သို့တော်လည်းလူသည်အမြင့်ဆုံးနေရာသို့မတက်နိုင်ဝိညာဉ်မဖြစ်နိုင်ပဲသူသည်အနှိမ်ဆုံးနေရာသို့လည်းစစ်သက်နိုင်မည်မဟုတ်ပေသို့ဖြစ်ရာဖျားသခင်သည်သူ၏အလုပ်ကိုထမ်းဆောင်နိုင်ရန်လူစားတိကိုခံယူရသည်လူစားတိခံယူသောဖျားသခင်နှင့်ပတ်သက်သည့်အချို့အရာများသည်မြင်တွေ့၍မရနိုင်ထိတွေ့၍မရနိုင်ပဲနည်းနည်းလာသည်ဆိုသောလူသားတို့ကစိတ်ကူးထားပုံနှင့်တော်၎င်းနေရာသို့မဟုတ်အရက်ဒေသတို့၏ဘောင်ခတ်ခြင်းမခံရပဲထိုသူမှတုံတစ်ခုကိုသိရှိနိုင်သည်ဆိုပုံနှင့်တော်၎င်းကွဲပြားခြားနားသည်ထိုသောဖြစ်သည်ဆိုလျင်ဤသည်မှာဇာတိခန္ဓာမဟုတ်ပဲဝိညာဉ်ခန္ဓာသာဖြစ်သည်ယေရှုသည်လောကတိုင်တွင်တန်မိုးဆွမ်းတဲ့ခြင်းခံရပြီးသည့်နောက်ရှင်ပြန်ထမြောက်ခဲ့သည်သူသည်တကားကိုဖျက်၍သွားနိုင်ခဲ့သည်ဖြစ်တော်လဲဤသူမှာရှင်ပြန်ထမြောက်ပြီးသောယေရှုဖြစ်သည်ရှင်ပြန်ထမြောက်ခြင်းမတိုင်မီကယေရှုသည်နန်းရံကိုဖျက်၍မသွားနိုင်ခဲ့ပြီမိတို့မြမဖြစ်နိုင်ပြီသူသည်နေရာအရက်ဒေသနှင့်အချိန်တို့၏ဘောင်ခတ်ထားခြင်းကိုခံခဲ့ရသည်ဤသည်မှာဇာတိခန္ဓာ၏တမန်လက္ခဏာတွင်ပင်ဖြစ်သည်ဆက်ဖတ်ကြည့်အောင် ဟုတ်ကဲ့ပါ ညီကိုလင်းလန်နာတကူရှင်ဖျားသခင်နှုတ်ကပတ်တော်ကိုကျွန်တော်တို့ကြည့်လို့ရ ကျွန်တော်တို့လည်းကြည့်ရအောင် ကျွန်တော်တို့လည်းပြီးပါတော့ကျွန်တော်တို့ကြည့်လို့ရမှာ ကျမတို့လည်းသိချင်ပါ သိကောင်းတာ စာအုပ်တွေထုတ်လိုက်ပါ ထုတ်လိုက်အောင် ကောင်း ဒီ လိုက် ကို တာ ဆုံး ခင်ကျေးဇူးတော်ပဲ တူဖက်ကြအောင်ဟုတ်တယ်ဘောင်းစင် တကယ်ကျေးဇူးတော်ကိုချီးမွမ်းပါတယ် နှုတ်ကပတ်တော်ဒီလူစားတိ၌ပေါ်လာ၏တဲ့ ဒါကနှုတ်ကပတ်တော်လေးလူစားတိုင်ပေါ်လာရင်လည်းတမတ်တယ် ရှင်းမပါတယ်တိတ်ကိုကောင်းတဲ့စာအုပ်လေးပါပဲ အားလုံးကျေးဇူးပြုပြီးစာမျက်နှာ1355ကိုလှန်လိုက်ပါ ကောင်းပါပြီ အနန္တတကုရှင်ဘုရားသခင်ပြောသည်မှာအကြောင်းမှာတရားစီရင်ခြင်းကိုခံရသည့်သူသည်ဇာတိပဂတိနှင့်ဖြစ်တည်သောလူသားဖောက်ပြန်ဖြစ်စည်းခြင်းခံရသောလူသားဖြစ်ပြီးဓာတ်ရိုက်တရားစီရင်ခြင်းခံရသည့်သူမှာစာတန်၏ဝိညာဉ်မဟုတ်ပေတရားစီရင်ခြင်းအမှုကိုဝိညာဉ်ရေးရလောက၌ဆောင်ရွက်မည်မဟုတ်ပဲလူသားတို့အကြားတွင်ဆောင်ရွက်မည်ဖြစ်သည်လူသား၏ဇာတိပဂတိဖောက်ပြန်ပျက်စီးမှုကိုတရားစီရင်သည့်အမှုအတွက်ဇာတိခန္ဓာတည်းရှိဘုရားသခင်ထက်ပို၍တင့်တော်သည့်အရေးချင်းရှိသောသူမရှိပေအကယ်၍တရားစီရင်ဆုံးဖြတ်မှုကိုဘုရားသခင်၏ဝိညာဉ်တော်မှဓာတ်ရိုက်ဆောင်ရွက်မည်ဆိုလျှင်အလုံးစုံကိုခြုံငုံနိုင်မည်မဟုတ်ပေထို့အပြင်ထိုသောအမှုကိုလူသားမှလက်ခံရန်ခက်ခဲပေမည်အကြောင်းမှာလူသားသည်ပြင်းမစော်ကား၍မရသောဘုရားသခင်၏စိတ်သဘောထားကိုတာရိပ်ရှင်းလင်းစွာတွေ့မြင်နိုင်ရန်မဆိုထားနှင့်ဝိညာဉ်တော်သည်လူသားနှင့်မျက်နှာချင်းဆိုင်၍မရနိုင်သဖြင့်အကျိုးသက်ရောက်မှုချက်ချင်းမရှိနိုင်ပေဇာတိခန္ဓာရှိဘုရားသခင်သည်လူသားမျိုးနွယ်၏ဖောက်ပြန်ပျက်စီးမှုကိုတရားစီရင်မှသာလျှင်စာတန်ကိုအပြည့်အဝအောင်နိုင်လိမ့်မည်ဖြစ်သည်အကယ်၍ဤအမှုကိုဘုရားသခင်၏ဝိညာဉ်တော်မှလှုပ်ဆောင်ခဲ့ပါကယင်းသည်စာတန်အပေါ်အောင်နိုင်ခြင်းဖြစ်လိမ့်မည်မဟုတ်ပေဝိညာဉ်တော်သည်တေမျိုးများထက်ငကိုကပင်တာ၍ချီးမြှောက်ခြင်းခံရပြီးဖျားသခင်၏ဝိညာဉ်တော်သည်ငကိုကပင်တန်ရှင်းမြင့်မြတ်ကဇာတိခန္ဓာအပေါ်အောင်နိုင်သည်အကယ်၍ဝိညာဉ်တော်သည်ဤအမှုကိုတိုက်ရိုက်လှုပ်ဆောင်ပါကလူသား၏မနာခံမှုအလုံးကိုတရားစီရင်နိုင်ခြင်းရှိလိမ့်မည်မဟုတ်ပဲလူသား၏မဖြောင့်မတ်မှုအလုံးကိုဖော်ထုတ်နိုင်ခြင်းလည်းရှိလိမ့်မည်မဟုတ်အကြောင်းမှာတရားစီရင်သည့်အမှုကိုလူသား၏ဖျားသခင်အပေါ်ထားသောအယူအဆများဖြင့်သာလှုပ်ဆောင်ခြင်းဖြစ်ပြီးလူသားသည်ဝိညာဉ်တော်နှင့်ပတ်သက်၍အယူအဆများလုံးဝမရှိသောကြောင့်ဖြစ်သည်ထို့ကြောင့်ဝိညာဉ်တော်သည်လူသား၏မဖြောင့်မတ်မှုကိုတာ၍ကောင်းမွန်စွာထုတ်ဖော်ပြသနိုင်စွမ်းမရှိပေထို့သောမဖြောင့်မတ်မှုများကိုအပြည့်အဝဖွင့်ချရန်ပို၍ပင်မစွမ်းသာပေလူစားတိခံယူသောဘုရားသခင်သည်သူ့ကိုမတည်သောသူများအလုံး၏ရန်သူဖြစ်သည်လူသား၏အယူအဆများနှင့်သူ့ကိုစန့်ကျင်မှုများကိုတရားစီရင်ခြင်းအပြင်ဘုရားသခင်သည်လူသားမျိုးနွယ်၏မနာခံမှုအလုံးကိုလှစ်ဟထုတ်ဖော်သည်ဇာတိခန္ဓာတည်းရှိသူ၏အမှု၏အကျိုးသက်ရောက်မှုများသည်ဝိညာဉ်တော်၏အမှုအပြင်ရလာသောအကျိုးသက်ရောက်မှုများထက်ပို၍တိတာထင်ရှားလေသည်
တို့ဖြစ်၍လူသားတစ်မျိုးနွယ်လုံးကိုတရားစီရင်ခြင်းကိုဝိညာဉ်တော်မှတက်ရဲ့လှုပ်ဆောင်ခြင်းမရှိဘဲယင်းသည်လူစားတိခံယူသည့်ဘုရားသခင်၏အမှုဖြစ်လေသည် ဒါရီကတကယ်ရောဖြစ်နိုင်မှာပို့ပြီးရှင်းသွားတယ်တေချာလို့လား စာမျက်နှာ1017ကိုလှန်လိုက်ကြပါဦး ဟုတ်တယ်စာမျက်နှာ60ကိုလှန်လိုက်ပါတယ် လူစားတိခံယူခြင်းမှတဆင့်သာလင်သူစီသူ၏နှုတ်ကပတ်တော်များကိုအားလုံး၏နားများစီသို့ကိုယ်တိုင်ကိုယ်ကြပို့ဆောင်နိုင်ခြင်းဖြင့်နားရှိသောလူအားလုံးတို့သည်သူ၏နှုတ်ကပတ်တော်များကိုကြားနိုင်ပြီးသူ၏တရားစီရင်ခြင်းအလုပ်ကိုနှုတ်ကပတ်တော်အားဖြင့်ရရှိကြမည်ယင်းသည်သူ၏နှုတ်ကပတ်တော်အားဖြင့်ရရှိသောရလဒ်ဖြစ်ပြီးလူသားကိုဆက်ကပ်ရန်ဝိညာဉ်တော်ကချင်းချောက်ခြင်းကြောင့်ပေါ်ထွက်လာခြင်းမဟုတ်ပေယင်းတို့သောလက်တွေ့ကြပြီးထူးခြားသောလုပ်ငန်းမှတဆင့်သာလျှင်နှစ်ပေါင်းများစွာအတွင်းတွင်နှဆိုင်စွာပုံကွယ်နေသောလူ၏စိတ်သဘောသားဟောင်းများကိုအပြည့်အဝဖော်ထုတ်နိုင်ကာလူသည်ယင်းကိုအတိမတ်ပြုပြီးပြောင်းလဲနိုင်လိမ့်မည်ယင်းသည်လူသားတိခံယူသောဘုရားသခင်၏လက်တွေ့ကြသောအလုပ်ဖြစ်သည်ထိုအထဲ၌လက်တွေ့ကြစွာဖြင့်ပြောဆိုကာတရားစီရင်ချက်ကိုချမှတ်လျက်လူသားကိုတရားစီရင်ခြင်း၏ရလဒ်များကိုနှုတ်ကပတ်တော်အားဖြင့်သူရရှိသည်ယင်းသည်လူသားတိခံယူသောဘုရားသခင်၏အခွင့်အာဏာနှင့်ဘုရားသခင်၏လူသားတိခံယူခြင်း၏အရေးပါမှုဖြစ်သည်ဘုရားသခင်ရဲ့နှုတ်ကပတ်တော်ဖတ်နေတာကိုခဏရရအောင် နန္ဒတကုရှင်ဘုရားသခင်ကလူစားတိခန့်ခြင်းရဲ့နည်းနည်းမှုထုတ်ဖော်ပြလိုက်တာပါသူရဲ့နှုတ်ကပတ်တော်ကတကယ်ပဲအမြင်ပွင့်စေတယ် ဟုတ်ပါတယ် တကယ်ကိုပဲထူးခြားပါတယ်ညီကိုတို့ကျမတို့နဲ့တူထပ်ပြီးဆွေးနွေးပေးပါဦး ဟုတ်ပါတယ်ဆက်ဆွေးနွေးပါ အနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကဝိညာဉ်ခန္ဓာနဲ့ဆောင်ရွက်တဲ့ဘုရားသခင်ရဲ့အမှုတော်နဲ့လူစားတိခံဘုရားသခင်ရဲ့အမှုတော်တွေဘယ်လိုကွာခြားသလဲဆိုတာသေချာရှင်းပြထားတယ်လူစားတိခံယူပြီးဆောင်ရွက်တဲ့ဘုရားသခင်ရဲ့အမှုတော်ရဲ့အဓိပ္ပာယ်ကိုလည်းပြည့်ပြည့်စုံစုံရှင်းပြထားတယ် ဟုတ်တယ် သခင်ယေရှုရဲ့ဝိညာဉ်ခန္ဓာဟာလူတွေကိုထင်ရှားပြနိုင်ပြီးလူတွေမျက်နှာချင်းဆိုင်တွေ့မြင်နိုင်ကြတယ်ဆိုပေမဲ့ဝိညာဉ်ခန္ဓာဟာနားမလည်နိုင်လောက်အောင်လှုပ်ဝက်နေနေပြီးလူတွေချင်းကပ်ဖို့ခက်ခဲနေတုန်းပါပဲသူကလူတွေရဲ့ရင်ထဲမှာကြောက်ရွံ့ထိတ်လန့်မှုကိုဖြစ်စေပြီးလူတွေကိုတင့်တယ်လျောက်ပတ်တဲ့အကွာအဝေးတစ်ခုမှရှိစေတယ်သခင်ယေရှုရဲ့ဝိညာဉ်ခန္ဓာဟာလူတွေနဲ့ပုံမှန်အတိုင်းထိတွေ့ဆက်ဆံလို့မရနိုင်တယ်လို့လူတွေကြားမှာတာမန်အတိုင်းအမှုတော်မပြုတ်နိုင်မဟောပြောနိုင်တဲ့အတွက်သူဟာလူတွေကိုကယ်တင်နိုင်ခြင်းမရှိပါဘူးဒါပေမဲ့လူစားတိခံဘုရားသခင်ကတော့မတူဘူးသူကလူတွေကိုလက်တွေ့ကြပြီးစစ်မှန်တဲ့နီလန်းမျိုးနဲ့ဆက်ဆံနိုင်တယ်လူတွေကိုရေလောင်းထောက်ပံ့ပေးနိုင်တယ်သခင်ယေရှုလိုပဲပေါ့လူတွေနဲ့အဖော်ပြုနေထိုင်ရင်လူတွေကိုထောက်ပံ့ပေးဖို့အတွက်တမန်တရားကိုအချိန်မရွေးနေရာမရွေးဖော်ပြနိုင်ခဲ့တယ်လေတပည့်တော်တွေကလည်းသူနဲ့အတူထိုင်ပြီးသူသင်ကြားတာတွေကိုနားထောင်ခဲ့ရတယ်သူနဲ့အတူပွန့်ပွန့်လင်းလင်းဆွေးနွေးခဲ့ရတယ်သူတို့တွေကကိုတော်ရဲ့ရေလောင်းခြင်းလမ်းပြခြင်းတို့ကိုဓာတ်ရိုက်ရခဲ့ကြတယ်သူတို့တွေဘယ်လိုပြဿနာတွေအခက်အခဲတွေနဲ့ပဲကြုံသခင်ယေရှုကကူညီဖြေရှင်းပေးခဲ့တယ်လေသူတို့ဟာကြီးမားတဲ့အသက်တာထောက်ပံ့ကိုအနှင်းခံရတယ်။ဖျားသခင်ဟာနှစ်သက်ဖွယ်ချစ်ခင်ဖွယ်ကောင်းမှသူတို့တွေ့ခဲ့ကြတယ်။ဒီအတွက်ကြောင့်သူတို့တွေဟာဖျားသခင်ကိုအမှန်တကယ်ချစ်ခင်နာခံနိုင်ခဲ့ကြတာပါ။ဖျားသခင်ရဲ့လူစားတိခံခြင်းဟာလူနယ်ပယ်တဲကိုဝင်ရောက်ပြီးဆိုတာနဲ့ကျွန်တော်တို့ဟာလည်းဖျားသခင်နဲ့ထိတွေ့ဆက်ဆံဖို့ဖျားသခင်ကိုတွေ့ကြုံပြီးတည်နာလဲဖို့အခွင့်အလမ်းကိုရကြပါပြီ။အဲ့လိုမှသာကျွန်တော်တို့တွေဟာဖျားသခင်ရဲ့ထူးခြားအံ့ဖွယ်ဖြစ်ခြင်းဉာဏ်ပညာတော်နဲ့လူတွေကိုလက်တွေ့ကယ်တင်တာတွေကိုမျက်ဝါးထင်ထင်တွေ့နိုင်မှာပါ။ ဘုရားသခင်ကိုချီးမွမ်းပါတယ် ဒါဟာလူစားတိကံဘုရားသခင်ရဲ့အမှုတော်တွေကအရေးပါမှုနဲ့လက်တွေ့တန်ဖိုးတစ်ခုပါပဲဝိညာဉ်ခန္ဓာကတော့ဒီလိုအကျိုးတရားကိုလုံးဝမဖြစ်စေနိုင်ပါဘူး တာပါရှင် ပါရှင် ဘုရားသခင်ကအခုဆောင်ရွက်ဖို့လူစားတိခိုင်တယ်တိတ်ကောင်းမြတ်တာပဲချီးတဲ့ကျေးဇူးတော် ဒီလိုဆွေးနွေးပေးတာကြောင့်ကျွန်တော်တို့ဒီအချက်တစ်ခုကိုတော်တော်လေးနားရှင်းသွားကြပါပြီလူသားအဖြစ်လူသားတိခံယူပြီးတာမန်လူသဘာဝအတွင်ဆောင်ရွက်မှသာဖရာသခင်အနေနဲ့လူတွေကိုလက်တွေ့ကြကြတရားစီရင်နိုင်တယ်သိမ့်ပိုက်နိုင်တယ်တတ်ဆင်နိုင်ပါတယ်သခင်ယေရှုရဲ့ဝိညာဉ်ခန္ဓာကတော့အမှုတော်အတွက်ဒီလိုတူညီတဲ့အကျိုးတရားနှိပါလောက်ကိုတော့မရရှိနိုင်ပါဘူး ဟုတ်တယ် အစမှာတော့ဘုရားသခင်ကလူတွေကြားမှာတရားစီရင်ခြင်းနဲ့တတ်ဆင်ခြင်းအမှုပြုဖို့အတွက်လူသားအဖြစ်လူစားတိခံယူတဲ့အခါကျွန်တော်တို့လူသားတွေကဘုရားသခင်ကိုတာမန်လူသားအဖြစ်ဆက်ဆံမိကြလိမ့်မယ်။ဘာကြောင့်လဲဆိုတော့ဘုရားသခင်ရဲ့လူစားတိခံယူခြင်းဟာဘဒုဖြစ်တယ်ဆိုတာကိုကျွန်တော်တို့ကခွဲခြားရအောင်မှမှုလို့ပါပဲ။ကျွန်တော်တို့ကဘုရားသခင်ရဲ့နှုတ်ကပတ်တော်အမှုတော်နဲ့ပတ်သက်ပြီးကိုယ်ယူဆနေတဲ့ကိုခရစ်တော်ကိုမလေးမစားဆက်ဆံမိကြလိမ့်မယ်။နာခံမှုညှင်းပယ်မိကြလိမ့်မယ်။ကျွန်တော်တို့ကသူ့ကိုလှည့်စားဖို့မမှန်မကန်ပြောဆိုကြလိမ့်မယ်။သူ့ကိုအကဲဖြတ်ပြီးဆန့်ကျင်ရှုတ်ချတာတွေလုပ်ကြလိမ့်မယ်။ကျွန်တော်တို့လူသားတွေရဲ့စိတ်ကြီးဝင်မှုပုံကံမှုဆန့်ကျင်မှုတွေဟာခရစ်တော်ရှေ့မှာပြည့်စုံပေါ်လွင်လာပါလိမ့်မယ် ဒါလည်းဟုတ်တာပဲ ဟုတ်တာပေါ့ အနန္တတကုရှင်ဘုရားသခင်ပြောသလိုပါပဲ
လူသားသည်ခရစ်တော်ကိုမြင်သောအခါသူ၏ပျက်စီးသောစိတ်သဘောထားနှင့်ပုံကံစိတ်နှင့်တွန်းလှန်ခြင်းတို့ပေါ်လွင်လာပြီးထို့သောအချိန်တွင်မြင်သာလသည့်ပုံကံမှုနှင့်တွန်းလှန်ခြင်းတို့မှာအခြားအချိန်ထက်ပို၍လုံးဝပြည့်စုံပေါ်လွင်နေ၏ဤသည်မှာခရစ်တော်သည်လူသားဖြစ်ပြီးတာမန်လူသဘာဝရှိသဖြင့်လူသားသည်သူ့ကိုယိုသေးခြင်းမရှိလေးစားခြင်းလည်းမရှိသောကြောင့်ဖြစ်သည်ဖျားသခင်သည်ဇာတိခန္ဓာ၌အသက်ရှင်သဖြင့်လူသား၏ပုံကံမှုကိုလုံးဝထင်ရှားစွာပေါ်လွင်စေသောကြောင့်ဖြစ်သည်ထို့ကြောင့်ခရစ်တော်ကြွလာခြင်းသည်လူသား၏ပုံကံစိတ်အားလုံးကိုထွက်ပေါ်စေခဲ့ပြီးလူသဘာဝကိုရှင်းလင်းစွာမြင်နိုင်ခဲ့ခြင်းဖြစ်သည်ဟုငါဆိုသည်ဤသည်ကိုကြားတစ်ကောင်ကိုတောင်အောက်သို့ဖျားရောက်ခြင်းနှင့်ဝင်ပလေးတစ်ကောင်ကိုဂူပြင်းသို့သွေးဆောင်ခြင်းကိုခေါ်သည်ဒီမှာပဲနားလိုက်ကြရအောင်ဖျားသခင်ကလူတွေရဲ့ပုံကံမှုဆန့်ကျင်မှုအခြေအနေအမှန်နဲ့အညီလူတွေကိုတရားစီရင်တယ်ဖော်ထုတ်ပြတယ်ပြုပြင်ပြီးရိုက်နဲ့ဆုံးမတယ်ဖျားသခင်ရဲ့အမှုတော်ဟာအမှန်တကယ်လက်တွေ့ကျသလိုလူတွေကိုအရှိအတိုင်းထုတ်ဖော်ပြပါတယ်ဒီလိုအဖြစ်မှန်ထောက်ထားနဲ့ရင်ဆိုင်လိုက်ရတဲ့အခါမှာတမန်တရားကိုလက်ခံနိုင်သူတွေကတော့တေချာနားလက်ခံသွားကြမှာပါသူတို့ရဲ့ပုံကံမှုဆန့်ကျင်မှုကိုလည်းဝန်ခံသွားကြမှာပါဖျားသခင်ရဲ့တန်ရှင်းတဲ့ဖြောင့်မတ်တဲ့ချိုးဖျက်မရနိုင်တဲ့စိတ်နေသဘောထားကိုလည်းသူတို့တွေသိလာကြလိမ့်မယ်ဖျားသခင်ရဲ့တရားစီရင်ခြင်းနဲ့ပြည့်တင်ဆုံးမခြင်းကိုလည်းကြိုးကြိုးနွံနွံလက်ခံနိုင်လာလိမ့်မယ်ဒါမှလည်းသူတို့အနေနဲ့ဖျားသခင်ရဲ့လက်တွေ့ကျတဲ့အမှုတော်အားဖြင့်သိမ့်ပိုက်ကယ်တင်ခြင်းကိုခံနိုင်ကြမှာပါအနန္တတကုရှင်ဖျားသခင်ပြောသလိုပါပဲလူစားတိခံယူသောဖျားသခင်သည်သူ့ကိုမတည်သောသူများအားလုံး၏ရန်သူဖြစ်သည်လူသား၏အယူဆများနှင့်သူ့ကိုဆန့်ကျင်မှုများကိုတရားစီရင်ခြင်းအားဖြင့်ဖျားသခင်သည်လူသားမျိုးနွယ်၏အမနာခံမှုအားလုံးကိုလက်ဟထုတ်ဖော်သည်ဇာတိခန္ဓာထဲရှိသူ၏အမှု၏အကျိုးသက်ရောက်မှုများသည်ဝိညာဉ်တော်၏အမှုအားဖြင့်ရလာသောအကျိုးသက်ရောက်မှုများထက်ပို၍သိသာထင်ရှားလေသည်သို့ဖြစ်၍လူသားတစ်မျိုးနွယ်လုံးကိုတရားစီရင်ခြင်းကိုဝိညာဉ်တော်မှတိုက်ရိုက်လှုပ်ဆောင်ခြင်းမရှိဘဲယင်းသည်လူသားတိခံယူသည့်ဖျားသခင်၏အမှုဖြစ်လေသည်ဇာတိခန္ဓာရှိဖျားသခင်ကိုလူသားတို့သည်မြင်တွေ့၍ကြိုင်တွယ်နိုင်ပြီးဇာတိခန္ဓာရှိဖျားသခင်သည်လူသားကိုအပြည့်အဝသိမ့်ပိုက်နိုင်သည်ဇာတိခန္ဓာရှိသည့်ဖျားသခင်နှင့်ဆက်ဆံရေးတွင်လူသားသည်စန့်ကျင်မှုမှနာခံမှုသို့ညှဉ်းပန်းနှိပ်စက်မှုမှလက်ခံမှုသို့အယူအဆမှအသိပညာသို့ငြင်းဆန်ခြင်းမှချစ်ချင်းမြတ်တာသို့တိုးတက်ပြောင်းလဲသွားသည်ဤသည်တို့မှာလူသားတိခံယူသောဖျားသခင်အမှုတော်၏အကျိုးသက်ရောက်မှုများဖြစ်သည်လူသားသည်ဖျားသခင်၏တရားစီရင်မှုကိုလက်ခံခြင်းအပြင်သာကယ်တင်ခြင်းခံရသည်ဖျားသခင်၏နှုတ်ထွက်စကားတော်များဖြင့်ဖျားသခင်ကိုတဖြည်းဖြည်းသိလာသည်သူ့ကိုဆန့်ကျင်နေစဉ်အတွင်းသူ၏သိမ့်ပိုက်ခြင်းခံရ၍ဖျားသခင်၏ပြည့်တင်ဆုံးမမှုကိုလက်ခံသည့်ကာလအတွင်းအသက်အထောက်ပံ့ကိုလက်ခံရရှိသည်ဤအမှုအားလုံးသည်ဇာတိခန္ဓာရှိသည့်ဖျားသခင်၏အမှုဖြစ်ပြီးဖျားသခင်၏ဝိညာဉ်တော်တွင်ပြင်လက္ခဏာအားဖြင့်လှုပ်ဆောင်ခြင်းမဟုတ်ပေဒါကြောင့်နောက်ဆုံးသောကာလရဲ့တရားစီရင်ခြင်းအမှုကိုလှုပ်ဆောင်တဲ့ဖျားသခင်ရဲ့လူစားတိခံယူခြင်းဖြစ်မှသာလူတွေဟာအလုံးစုံတတ်ဆင်ပြီးကယ်တင်ခံရပါလိမ့်မယ်ဟုတ်ပါတယ် ဟုတ်တယ်မှန်ပါတယ် မှန်ပါတယ် ဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ခမည်းတော်ဆွေးနွေးတာကိုနားထောင်လိုက်ရတော့ပိုပြီးနားလည်လာတယ်ကျွန်တော်ကအနန္တတကုရှင်ဖခင်သခင်ရဲ့တရားစီရင်ခြင်းကိုမကြုံရသေးပေမဲ့ဖခင်သခင်ရဲ့လူစားတိခံခြင်းကလူတွေအပေါ်လက်တွေ့ကြတဲ့တရားစီရင်ခြင်းတန့်စင်ခြင်းကယ်တင်ခြင်းကိုဆောင်ရွက်မှသာကျွန်တော်တို့အနေနဲ့ဖခင်သခင်ကိုထိတွေ့ဆက်ဆံနိုင်မယ်အခွင့်အလမ်းရလာမယ်ဖခင်သခင်အပေါ်အမှန်တကယ်သိနားလည်လာမယ်ဆိုတာကိုတော့ကျွန်တော်နားရှင်းပါမယ်ဖခင်သခင်ရဲ့လူစားတိခံခြင်းအမှုတော်ဟာတကယ်ကိုလက်တွေ့ကြပါဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်လည်းပြောရမှာတော့ရှက်ပါတယ်ယုံကြည်သူတွေဖြစ်ခဲ့ကြတာနှစ်ပေါင်းများစွာကြာခဲ့ပေမဲ့သခင်နှုတ်ကပတ်တော်ကိုကျွန်တော်တို့အမှန်တကယ်နားမလည်ခဲ့ပါဘူးအရာရာကိုကျွန်တော်တို့ကိုယ်ပိုင်စိတ်ကူးတွေနဲ့ပဲအဓိပ္ပာယ်ကောက်ခဲ့ကြတယ်နောက်ဆုံးသောကာလမှာသခင်ထပ်ပြီးရောက်လာတဲ့အခါမိုးတိမ်မောကဆင်းလာလိမ့်မယ်လို့ပဲယုံကြည်ခဲ့ကြတယ်ဒီနှစ်ပိုင်းနေဆိုရင်ကောင်းကင်စီခဏခဏငေးကြည့်မိတယ်သခင်ယေရှုရဲ့ဝိညာဉ်ခန္ဓာတိမ်နေဘဝဆင်းလာမှာကိုအယူလို့စောင့်နေမိတာလေဖခင်သခင်ရဲ့နောက်ဆုံးသောကာလလူစားတိခံခြင်းအမှုတော်လေးလာဆန်းစစ်ဖို့တခါမှမတွေးမိခဲ့ပါဘူးကျွန်တော်လေတော်တော်ညံနေခဲ့တာပါပဲဟုတ်တယ်